2024 ခုနှစ်မေလ29ရက်နေ့ပေါ်တော်ဦးနှင့်မနက်ခင်းတင်းများကိုတင်ဆက်ပေးပါမယ်ရှင်။မောင်တုံးမြို့ကိုလက်လွတ်ဆုံးရှုံးရခံနေဖြစ်နေတယ်။အကျန်းဖက်စစ်ကောင်စီကမောင်တုံးမြို့မကျစေရအတွက်မောင်တုံးမြို့မှာအရှင်မတန်နှစ်ပွဲဖြင့်တွားရောက်ပူဇော်ရတဲ့ဆိုတဲ့တဲ့တင်စစ်ကောင်စာမင်းအောင်လိုင်က၎င်းတို့အနေနဲ့ဒေသတည်ငြိမ်အေးချမ်းရေးလုပ်ငန်းများဆောင်ရွက်ရာတွင်အာဃာတတရားများအညိုအသေးများမရှိစေရအတွက်ထိခိုက်မှုအနည်းဆုံးဖြစ်အောင်ဆောင်ရွက်လျက်ရှိတယ်လို့ပြောဆိုလိုက်တယ်ဆိုတဲ့တဲ့တင်နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့များကိုတင်ဆက်ပေးပါမယ်ရှင်။ရခိုင်ပြည်အနောက်ဘက်နယ်စပ်မောင်တုံးမြို့နယ်ရှိအရေးပါတဲ့နယ်ခြားဆောင်စခန်းများနဲ့ဒါဇင်နဲ့ရှိတဲ့စစ်စခန်းများကိုလက်လွတ်ဆုံးရှုံးထားရတဲ့စစ်ကောင်စီဟာမောင်တုံးမြို့ကိုပါလက်လွတ်ဆုံးရှုံးရမှာကိုကြောက်ရွံ့တဲ့ဖြင့်နှက်ပွဲများဖြင့်ပူဇော်ပသခြင်းများလှုပ်ဆောင်နေကြောင်းမြို့ခံများထံမှတတင်းရရှိပါတယ်ရှင်။အဆိုပါမောင်တုံးမြို့မြို့တကြီးတည်ရင်နာခခငါးမှာအကြမ်းဖက်စစ်ကောင်စီတပ်သားများသည်မေလ28ရက်နေ့မွန်တက်12နာရီခန့်ကကားအဖြူမှန်လုံပိတ်နှစ်စီးဖြင့်မောင်တုံးမြို့မှာအရှင်မနှက်ကွန်းထံသို့သွားရောက်ကနှက်ပွဲဖြင့်သွားရောက်ပူဇော်ပသခဲ့ကြောင်းမျက်မြင်ဒေသခံများကပြောပါတယ်။ဘာအစီအမံအနေနဲ့သွားလုပ်ကြတာလဲတော့မသိဘူးသူတို့ကအရင်ကတည်းကနေစစ်တိုက်လို့မနိုင်ဘူးဆိုရင်ရတရားလေးမျိုးစုံချေကြတယ်လေအခုလည်းမောင်တော်မျိုးကိုမကြချင်လို့မျိုးရှင်မကိုသွားကြတော့တာထင်တယ်လို့ဒေသခံတို့ကဆိုပါတယ်စစ်ကောင်စီဟာမောင်တော်မျိုးနဲ့မြောက်ပိုင်းမှာအရေးပါတဲ့ကျင်းချောင်းကြီးကန်းပြင်ဌာနချုပ်နဲ့တာဘိုးကောင်နာခခ30နေကြားဆောင်စခန်းများပါဝင်ဒါဇင်နဲ့ချီတဲ့စစ်စခန်းများကိုလက်လွတ်ဆုံးရှုံးခဲ့ရပြီးနောက်မောင်တော်မျိုးကိုတိမ့်ပိုက်မခံရရန်ဤမျိုးစုံနဲ့ယခုလိုစ조사ပြင်ဆင်နေခြင်းဖြစ်တယ်လို့သိရှိရပါတယ်အာရခတတော်ရေးနဲ့စစ်ကောင်စီတို့စစ်ရေးပြင်းထန်နေတဲ့မောင်တုံးမြို့နယ်တွင်စစ်ကောင်စီဟာမွတ်စလင်နဲ့ရခိုင်လူမျိုးများကြားလူမျိုးရေးပြည်ပခါများဖြစ်ပေါ်လာစေရန်ဖန်တီးစူးစမ်းနေပြီးမောင်တုံးမြို့တစ်ခုလုံးကိုပိတ်ဆို့ထားကမြို့ထဲမှာပိတ်မိနေတဲ့ရခိုင်နဲ့ဟိန္ဒူလူမျိုး80ကျော်ကိုလည်းစံဖက်စစ်ကောင်စီကဖမ်းဆီးထားကြောင်းတင်ပြရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့မကွေးတိုင်းတွင်စစ်ကောင်စီလက်အောက်ခံများကအရှင်လက်လက်မိရှုတက်ပြတ်မှုအပါအဝင်ယခုလအတွင်းလူအစုလိုက်အပြုံလိုက်တေဆုံးခဲ့တဲ့လေကြောင်းတိုက်ခိုက်မှုတို့ကိုကျူးလွန်နေတော့လေစစ်ကောင်းဆောင်ကမူအညိုအသေးမရှိစေရေးထိခိုက်မှုနဲ့အောင်ဆောင်ရွက်နေတယ်လို့ပြောဆိုခဲ့ကြအောင်တင်ပြရှိပါတယ်ရှင်စစ်ကောင်းဆောင်မင်းအောင်လိုင်က၎င်းတို့အနေနဲ့ဒေသတည်ငြိမ်အေးချမ်းရေးလုပ်ငန်းများဆောင်ရွက်ရာတွင်အာဃာတတရားများအညိုအသေးများမရှိစေရေးအတွက်ထိခိုက်မှုအနည်းဆုံးဖြစ်အောင်ဆောင်ရွက်လျက်ရှိတယ်လို့မေလ24ရက်နေ့ကမကွေးမြို့တော်ခန်းမတွင်စစ်ကောင်းစီလက်အောက်ခံဌာနဆိုင်ရာများနဲ့တွေ့ဆုံစဉ်ပြောဆိုခဲ့ကြအောင်သိရှိရပါတယ်ဒါအပြင်ဒေသတည်ငြိမ်အေးချမ်းရေးအတွက်ပြည်သူ့လုံခြုံရေးစနစ်ကိုလည်းစနစ်တကျဆောင်ရွက်ရန်လိုပြီးတအုပ်နဲ့တအုပ်အပြန်အလှန်ထိန်းချောင်းကအတိတရားဒဋ္ဌိတရားများဖြင့်ထိန်းသိမ်းတင်ဆောင်ရွက်မှသာလျှင်ဒေသအလိုက်တည်ငြိမ်အေးချမ်းကဖွံ့ဖြိုးတိုးတက်မှုကိုပုံမဖြစ်ပေါ်စေနိုင်မယ်လို့စစ်ကောင်းဆောင်ကပြောဆိုခဲ့ကြောင်းစစ်ကောင်စီရဲ့ဝါဒပြန်တင်းစာများတွင်ဖော်ပြထားပါတယ်အကြမ်းဖက်စစ်တပ်ဟာအာဏာသိမ်း3နှစ်ကျော်အတွင်းပြည်သူနေအိမ်ပေါင်း 18,383 လုံးကိုမိရှို့ဖျက်ဆီးခဲ့တယ်လို့ပြီးခဲ့တဲ့ဧပြီလအတွင်းမှာလည်းနေအိမ်ပေါင်း 3,960 လုံးအားမိရှို့ဖျက်ဆီးခဲ့ပြီးထို့တို့မိရှို့ဖျက်ဆီးရာတွင်မကွေးတိုင်းအတွင်းရှိနေအိမ်229လုံးနဲ့ရခိုင်ပြည်ဘူးဒီတောင်မြို့မန္တလေးစကိုင်းတို့ပါဝင်ကြောင်း Data for မြန်မာရဲ့2024ခုနှစ်ဧပြီလကုန်အထိစုစည်းထားတဲ့အချက်အလက်များအရသိရှိရပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့လက်အောက်ခံတပ်ဖွဲ့များဟာမကွေးတိုင်းခံကောမြို့နယ်မြောက်ခင်ရံပြူစောတိရွာတွင် PDF ရဲဘော်တို့အုပ်ကိုပြီးခဲ့တဲ့ February လအတွင်းကဖမ်းဆီးနှိပ်စက်တန်ကျိုးတုတ်ပြီးအရှင်လက်လက်မိရှုတက်ဖြတ်ခဲ့တယ်လို့ယခုလအတွင်းမှာလည်းလူအစုလိုက်အပြုံလိုက်တေဆုံးခဲ့တဲ့လေကြောင်းတိုက်ခိုက်မှုများလှုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်။အကြမ်းဖက်စစ်တပ်ဟာပြီးခဲ့တဲ့မေလ9ရက်နေ့တွင်မကွေးတိုင်းကြောက်ထုမြို့အကြီးပန်းပလွန်ကျေးရွာရှိဖုံကြီးကျောင်းတစ်ကျောင်းကိုအကြမ်းမဲ့လေကြောင်းတိုက်ခိုက်ခဲ့ပြီးမေလ14ရက်နေ့ကလည်းစောမြို့နယ်တောမရွာကိုလေကြောင်းပြတ်တိုက်ခိုက်ခဲ့ရာဆေလသားကလေးငယ်တဦးပါဝင်လူအများပြားတေဆုံးပြီး9ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရှိရပါတယ်။အဆိုပါအကြီးပန်းပလွန်ကျေးရွာရှိကျေးရွာဖုံကြီးကျောင်းအတွင်းရင်မများစုဝေးကအစည်းအဝေးပြုလုပ်နေစဉ်စစ်ကောင်စီကမီးလောင်ပုံဟုယူဆရတဲ့ပုံဖြစ်လေကြောင်းတိုက်ခိုက်ခဲ့တာကြောင့်တန်ဃာတော်များအပါအဝင်ဒေသခံ20ဦးဝန်းကျင်တေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူ40ဦးဝန်းကျင်ရှိကြောင်းဒေသခံများထံမှတင်ပြရရှိပါတယ်ရှင်။နောက်ထပ်တင်ပြပုံအနေနဲ့စစ်ကောင်စီဟာနှစ်နှစ်ကျော်ကာလအတွင်းနိုင်ငံတော်ဝန်ရှိလူ9ဦးနဲ့အထက်အစိုးရအပြုံလိုက်တပ်ဖြတ်မှု154ခုကျူးလွန်ထားပြီးရင်းဖြစ်စဉ်များအတွင်းပြည်သူ1000ကျော်တေဆုံးခဲ့ကြောင်းစစ်ရေးပြည်ပခါများကိုလေ့လာဆောင်ကြည့်နေတဲ့ BNI မြန်မာ Page Monitor အဖွဲ့ကမေလ28ရက်နေ့နေ့စွဲဖြင့်ထုတ်ပြန်ထားကြောင်းတင်ပြရရှိပါတယ်ရှင် BNI အဖွဲ့ကောက်ယူထားတဲ့စည်းမျဉ်းအရ2022မေလ1ရက်နေ့မှယခုနှစ်မေလ15ရက်နေ့အထိနှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီရဲ့အစိုးရပြုံလိုက်တပ်ဖြတ်မှုများကြောင်းနိုင်ငံတော်ဝန်ရှိပြည်သူ1446ဦးတေဆုံးခဲ့ကြောင်းသိရှိရပါတယ်အဆိုပါ9ဦးနဲ့အထက်အစိုးရအပြုံလိုက်တပ်ဖြတ်ခံရမှုများဟာစကိုင်းတိုင်းတွင်48ခုဖြစ်ပွားခဲ့ပြီးအများဆုံးဖြစ်ကရခိုင်ပြည်နယ်တွင်16ခုမန္တလေးတိုင်းတွင်14ခုနဲ့တနင်္သာရီတိုင်းမကွေးတိုင်းကချင်ပြည်နယ်ကရင်နီပဲခူးအရှိပိုင်း
ကရင်ချင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့တွင်လည်းတပ်ဖြတ်ခံရမှုငါးခုထပ်မင်းနဲ့ဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့ထုတ်ပြန်ချက်တွင်ဖော်ပြထားပါတယ်။ထို့ကဲ့သို့တပ်ဖြတ်မှုများတွင်စစ်ကြောင်းထိုးကဖမ်းဆီးတပ်ဖြတ်မှုများပါဝင်တယ်လို့လေကြောင်းနဲ့လက်နက်ကြီးများဖြင့်ပြစ်ခတ်တိုက်ခိုက်မှုများကြောင့်တေဆုံးမှုများပါဝင်ကြောင်း BNI မြန်မာပြည်ဘွန်ဒီတာကဆိုပါတယ်ပြီးခဲ့တဲ့မေလ17ရက်နေ့ကလည်းစကိုင်းတိုင်းမြင်းမြို့မြို့နယ်လက်ထုတ်တော်ကြေးရွာရှိပြည်သူ32ဦးကိုစစ်ကောင်စီကအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့ကြောင်း နောက်ထပ်တဲ့တဲ့ပုံအနေနဲ့ကချင်ပြည်နယ်ဘူတာအိုခရိုင်ဘူတာအိုမြို့နယ်အတွင်းတနေရာမှာတိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်ကောင်စီရဲ့ခါလေးရ132ကိုတရားများဖြင့်အရှင်ဖမ်းမိကစေကူတနေစဉ်တေဆုံးသွားကြောင်းဘူတာအိုမြို့နယ်တော်လိုင်းအင်အားစုတရင်မြစ်ထံမှတင်ရရှိပါရယ်ရှင်မေလ17ရက်နေ့ကဘူတာအိုခရိုင်မချမ်းဘောမြို့နယ်အခြေစိုက် ခါလေးရ132ကိုတည်ရင်မှာဘူတာအိုမြို့နယ်အတွင်းစစ်ကြောင်းတို့ဝင်ရောက်လာစဉ်ဘူတာအိုမြို့နယ်တော်လိုင်းအင်အားစုများကတိုက်ခိုက်ခဲ့ရာစစ်ကြောင်းတစ်ခုလုံးဖွဲ့စည်းပုံပြတ်သွားပြီးတည်ရင်မှုဒူးမူကြီးချမ်းစီဟင်းကိုဒဏ်ရာများဖြင့်အရှင်ဖမ်းမိကစေကူတပေးနေစဉ် နောက်တစ်နေ့မှာတေဆုံးသွားကြောင်းသိရှိရပါတယ်ဘူတာအိုမြို့နယ်ထဲမှာ ဒါပေမဲ့သူရထားတဲ့တန်ရာကခြေတွေလဲကျိုးလက်တွေလဲကျိုးဆိုတော့ဖမ်းမိတဲ့အချိန်မှာကျွန်တော်တို့တော်လိုင်းရေးတပ်ဖွဲ့ကအသက်နိုင်ဆုံးစေတော့ခုပေးခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့တွေးထွက်လွန်ပြီးတော့ရထားတဲ့တန်ရာပြင်းထန်နေတဲ့အတွက်မလို့ဖမ်းမိတဲ့နောက်နေ့တည့်ရက်မှာပဲသူအသက်ထွက်သွားပါတယ်။ခါလိုက်ရ132ကမချမ်းဖို့မြို့အခြေဆိုင်တည်ရင်ကတော့ကျွန်တော်မြေပြင်တည်နေအရာတိရတလောက်ကတော
Shin Pami Kazan, Buddha Obedia the Puega, Topian Tadelu, the Dayashi Barishim. Not at the end of Bonine, Shakan Dine, Dandu Mugu, a Jampa Sigan Siga, Mio Wen Tramia, Peso Labi, Kukan Sipian Seniga, Mioma, Pidu Miakule, Tokwam, Puema Pido the Pin, Pidu Mia Pay Minizan, the Dayashi Barishim, Milan Sanga Nima Sadinga, Sigan Siga, Mio Wen Tramiago, Set the Paraga, Peso Lightan. တန်တွဲမြို့တွင်တွင်လဲခုခံစစ်အတွက်ပြင်ဆင်နေပြီးတန်တွဲလေဆိပ်ပတ်ဝန်းကျင်တွင်လဲလုံခြုံရေးထူထူထပ်ထပ်ခြားထားကြောင်းမြို့ခံပြည်သူများထံမှသိရှိရပါတယ်။တန်တွဲမြို့နယ်တစ်ခုလုံးတွင်အာရခတတော်၏နယ်စစ်ကောင်စီတပ်များကြားတိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ပြီးတိုက်ပွဲများဟာမြို့နယ်အနီးဆုံးနေရာသို့ရောက်ရှိလာကြောင်းထားကြောင်စစ်တပ်ကမြို့ကိုပိတ်ဆို့ကမြို့မှပြည်သူများကိုလူသားတိုင်းတစ်ပွ
ဒီကနေ့ဒီမှာကျွန်တော်တို့ကြားပြတဲ့အကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဗီဒီယိုအဖြစ်ပြသွားမှာဖြစ်ပါတယ်။ဒီကနေ့ဗီဒီယိုအဖြစ်ပြသွားမှာကတော့ တန်တွဲမြို့မှာပြည်သူတအုပ်ကပြောပါတယ်။တန်တွဲမြို့မှာပြည်သူများအဓိကသွားလာနေတဲ့စင်ကောင်းနဲ့ကင်းမော်ရှိလန်းကိုစစ်ကောင်စီကပိတ်ပင်လိုက်လို့ဒေသခံပြည်သူများမှာဘေးကင်းရာကိုမသွားရတော့ပဲမြို့ထဲမှာပိတ်မိနေကြကြောင်းမြို့ခံတအုပ်ကပြောပါတယ်။တန်တွဲမြို့ကိုဝင်တဲ့ရွှေလီဘက်ကလမ်းလဲတိုက်ပွဲဖြစ်နေကြလို့သွားလာလို့မရဘူး။စင်ကောင်းကင်းမော်ရှိလန်းကိုလည်းစစ်ကောင်စီကပိတ်လိုက်တော့မြို့ခံတွေမှ
Lemminizarabo, sick on the double winiga, Nurega ni the Yama, Twaquen Winquen Mabido Bulu, Laganga so bare, Alacata do egale, then when Nurega, Pidumia and Nipi, Pegay and Yamiane, E. Tenso Yan Yamato, Twayam Nitanjayan, at the way to Yambina, then when you can Yama, Swim Yoshiya, Nizaya, Giamiane, Shango Mudo Tokwanizare Lutishiavare, Lizanga or Penadome, Tabime, Sesegaro Yamiare, Palo Male, Pemani Male, Pazan Tora Lesa de Pienbe, at how tari is on by a lassisida, but then are to she a chamber you visit Sida Lu, then do my be to the Uga Piovare. Sick on the yard, then really down Lango, Yaku Jenki, Quenta Piraza, we did a night to Myama, Shangon Patu Pian Shiga, we did met a night to Myama, Nisa Yaji Yamago, Shri Pian is a gem to the Ludishiavare. Todole, Lijang Lang Alwelu, sick on the ha, then do you away a track, she lang gong lango, along Pekaraza, did I can be to Myama, Mure ma, pay me a gem to be, sick on the ha, Lijang. ဖြစ်စစ်သားများစစ်ကူများကိုတန်တွဲမြို့သို့တောက်လျှောက်စွတ်တလို့ပို့ဆောင်နေကြတဲ့တင်ရရှိပါရဲ့ရှင်။ဒါရ
ဒီတိုင်းမျိုးတွင်ရှိစစ်တပ်နေရာများပြားကိုတိုက်ခိုက်ခဲ့ရာ နာတာလာကို 20 ဒေတာတိုင်းရင်းသားလူမျိုးများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနယုံ microwave စခန်းတို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းစစ်ကောင်စီတပ်များကခါလဲရ262ကိုတွင်အင်အား နှစ်ဆက်9ရက်နေ့ညနေ4နာရီကျော်အဝင်းကျင်လောက်မှာစစ်တပ်ကနေအိနေကိုမီးစားရှို့တယ်တချို့နေအိနေကစစ်သားတွေကိုယ်တိုင်မီးရှို့သွားတာနောက်တခါမြို့ပေါ်ကိုလေယာဉ်တွေနဲ့ဘုံးကျဲချတော့လဲနေအိမ်အဆောက်အုံတွေမီးလောင်ကုန်တယ်တိုက်ပွဲကလည်းပြင်းထန်နေတယ်မြို့သိမ်းတိုက်ပွဲတဘောမျိုးဖြစ်တော့တိုက်ပွဲကတော့မြို့မသိမ်းမချင်းတော့ပြင်းထန်အောင်မယ်လို့ထင်ပါတယ်လို့စစ်ရေးတရင်ရင်မြစ်ကပြောပါတယ
now the name Pianja Yepwega didn't top Yama Pijam Pyosu Bari. Let the Lord Sikans the Pwe when Gugu, changing out the Wemyaga, a shim pansy yashi tabi, sit up and ma, they's own to Nyalishini Jang, sit there yet Lenaka and the Tokule, things yashi jang, changing out the Pamale, Tika itazo Mumyashini Jang, the Tayashi Varishim. နောက်ဆုံးတင်တဲ့ပုံအနေနဲ့ရခိုင်ပြည်နယ်တွင်နိုင်ငံတကာရဲ့အာရုံစိုက်မှုရရှိနေတဲ့ရိုဟင်ဂျာရေးနယ်ပတ်သက်လို့အတိတ်ကကြုံမှုတဲ့အမှားများကိုသင်ခန်းစာယူပါ။ရင်းချမ်းစွာအတူရှင်သွဲရေးမှုအပေါ်ယက်တီကြရင်အမျိုးသားညီညွတ်ရေးအစိုးရ ကျားရီတမရဒူဝါလက်ရှိလာကအဆိုပါတိုင်းပြောဆိုလိုက်ခြင်းဖြစ်တယ်လို့သိရှိရပါတယ်။ရခိုင်ပြည်နယ်အတွင်းမှာနိုင်ငံတကာရဲ့အာရုံစိုက်မှုကိုအထူးခံနေရတဲ့ရိုဟင်ဂျာရေးနယ်ပတ်သက်ပြီးတော့လေကျွန်တော်တို့ဟာအတိတ်ကကြုံခဲ့ဘူးတဲ့ခြေကမ်းမှုအမားတွေကိုသင်ခန်းစာယူနိုင်ဖို့လိုတယ်လို့ယူဆပါတယ်။တစ်ဖက်မှာလည်းကျွန်တော်တို့အနေနဲ့ငြိမ်းချမ်းစွာအတူရှင်သွဲရေးမှုအပေါ်မှာလည်းရက်က
ဒီနေ့ကျွန်တော်တို့အားလုံးတွန်းတိုင်တိုင်ဝိုင်းဝန်းကြိုးစားဖို့လိုပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာကပြောပါတယ်။ရခိုင်ပြည်နယ်တွင်စစ်ကောင်စီကစစ်ရေးအရာရှုံးနေနေပြီ အာရခတတော်ကအောင်ပွဲခံနေကြောင်းထိုအချိန်တွင်စစ်ကောင်စီကရိုဟင်ဂျာရေးနှင့်ပတ်သက်ပြီးလူမျိုးရေးပြည်ပခါဖြစ်စေရန်ကြံစည်နေကြောင်းအဆိုပါအခြေအနေအားလုံးကပူးတွဲဝိုင်းဝန်းကူညီဖြေရှင်းကြရမှာဖြစ်ကြောင်းဆိုပါတယ်။အထူးသဖြင့်ရခိုင်ပြည်နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီကစစ်ရေးအရာရှုံးနိမ့်မှုတွေကိုအမြောက်အများတွေ့မြင်နေရပါတယ်။ရခိုင်ပြည်နယ်အတွင်းမှာအာရခတတော်ရဲ့လွတ်မြောက်
ဒီနေ့ကတော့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 
လူမျိုးရေးကတောက်ကစားဖြစ်မှုတွေကိုတတ်နိုင်တမျှအပိတ်သက်ချုပ်ငိမ့်နိုင်အောင်တဖက်တလန်ကနေကိုကြီးဆောင်ရကြဖို့အထူးလိုအပ်ပါတယ်လို့ပြောပါတယ်လူမျိုးရေးဟာအကဲဆက်တဲ့ကိစ္စဖြစ်လို့လူသားဝါဒနဲ့လူအခွင့်အရေးအပေါ်ရှုမြင်ချင်ကြကြရင်အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရတိုက်တွန်းပါတယ်။မြတ်တော်အပြင်လူမျိုးရေးအရာအကဲဆက်တဲ့ကိစ္စရတွေကိုအလေးနက်ထားပြီးရှုမြင်ချင်ကြဖို့လိုတယ်လို့ယူဆပါတယ်။အထူးသဖြင့်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လူသားဝါဒနဲ့လူအခွင့်အရေးပေါ်မှာအခြေခံတဲ့ရှုမြင်ချက်တွေနဲ့လက်ရှိတည်ဆဲဖြစ်ရတွေကိုချဉ်းကပ်နိုင်ဖို့လိုပါတယ်လို့သမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။လက်ရှိတွင်အကြမ်းဖက်စစ်က